ကချင်ပြည်နယ်မိုးမောင်းမြို့နယ်ထဲမှာစစ်ကောင်စီတပ်နဲ့ကချင်လွတ်လပ်ရေးတပ်မတော် KNA တို့ကြားမှာဖေဖော်ဝါရီလ18ရက်နေ့နေ့လယ်ပိုင်းလောက်ကဖြစ်ပွားခဲ့တဲ့တိုက်ပွဲတွေကြောင့်ဒေသခံပြည်သူ200ကျော်လောက်ကစိုးရိမ်ပြီးတော့ထွက်ပြေးနေကြပါတယ်မိုးမောင်းမြို့နယ်ဝါဝမ်ရွာနာမှာနှစ်ဖက်ကြားတိုက်ပွဲတနင်္လာနေ့ပါဖြစ်ပွားခဲ့ပြီးကြီးရွာပေါင်း3ရွာလောက်ကဒေသခံ200နီးပါးဟာမိုးမောင်းမြို့မှာရှိတဲ့ကချင်နစ်ချင်းခရိယံဖျားကြောင်ဝင်းရွက်ကိုထွက်ပြေးတိမ်းရှောင်နေကြတာဖြစ်တယ်လို့ဒေသခံတွေကပြောပါတယ်ဝါဝမ်ရွာနာကခါလန်နဲ့လုံကြာကြီးရွာတို့ကဒေသခံရွာသားတွေကစစ်ဘေးလူရကိုထွက်ပြေးကြရတာလို့မိုးမောင်းမြို့ကရမီရဖာတယောက်ကပြောပါတယ်စစ်ကောင်စီတပ်ဖွဲ့တွေကဝါဝမ်ရွာထဲမှာကချင်လွတ်လပ်ရေးတပ်မတော် KA တပ်ဖွဲ့ဝင်တွေရှိနေတာကိုတိပေမဲ့တမင်ဝင်ရောက်လာတဲ့အတွက်နှစ်ဖက်ကြားတိုက်ပွဲဖြစ်ပွားခဲ့ရတာဖြစ်ပြီးဖေဖော်ဝါရီ18ရက်နေ့အထိနှစ်ဖက်ကြားမှာစစ်ရေးတင်းမာနေစေဖြစ်တဲ့အတွက်ရွာသားတွေကလည်းသူတို့ရဲ့ရွာတွေစီကိုမပြန်ရဲကြသေးဘူးလို့ဝါဝမ်ကြီးရွာကဒေသခံတွေကပြောပါတယ်အခုတိုက်ပွဲဖြစ်ပွားပြီးနှစ်ဖက်ကြားမှာစစ်ရေးတင်းမာတဲ့နေရာဟာဆိုရင်စစ်တပ်ကအာဏာသိမ်းပြီးနောက်မတ်လဒုတိယအပတ်လောက်မှာတိုက်ပွဲတွေပြင်းထန်စွာဖြစ်ပွားခဲ့တဲ့မြို့သစ်ကုံလောကျေးရွာတွေနဲ့ဆယ်မိုင်လောက်ပဲကွာဝေးတယ်လို့ဒေသခံတွေကဆိုပါတယ်